ဟုတ်ကဲ့ so now ကျွန်တော်မေးချင်တာတရုတ်ရဲ့ရည်ချက်ပေါ့နော်အင်တာဗျူးတိုက်ပွဲစာဖြစ်တော့လဲကျွန်တော်ပြောရတယ်တရုတ်ကမိတ်ဆွေပြလိုက်တာလားအဲကြားဖြန့်ကိစ္စတွေလည်းပါနော်ဆိုတော့အခုကတရုတ်ကနေဆမ်းမှာစီးလေ့ကျတာရှိတယ်နောက်ဒီပြဿနာတွေကိုညှဉ်းချမ်းစွာဖြေရှင်းဖို့ပြောတယ်ပေါ့နော်နောက်တစ်ခုကျွန်တော်ထူတာဆရာတို့သတိထားမိလားမသိအခုဆန္ဒပြအရင်အမေရိကန်နိုင်ငံရှိမှာသွားပြီးတော့ဆန္ဒပြတဲ့အကြခံရေးကဒီဟိုပါဗောဗျာစစ်တားဆူထားတဲ့လူတွေကအခုတရုတ်တန်ရုံရှင်မှာသွားပြီးဆန္ဒပြတယ်လို့ကြားရတယ်ဗျာဆိုတော့စစ်ကောင်စီနဲ့တရုတ်ဆက်ဆံရေးကဆင်မပြေတဲ့ဟာကဒီစစ်ပွဲကိုကြရရမှုရှိမှတင်တယ်ဘယ်လိုများပြောချင်လဲဗျာအခုတရုတ်ကလက်ချင်ရေးလုပ်တယ်ဆိုတာကဒီဗမာပြည်ရဲ့ထိုးဖောက်ဝင်ရောက်ဖို့အတွက်စစ်ပြင်နာမဟုတ်ပါဘူး။ဒါမျိုးက2019ခုနှစ်ကကျုံငယ်ပြီးသားပါ။2019ခုကပုံကြမ်းရှင်းတို့ရဲ့ MND နဲ့တိုက်နေတဲ့ကာလစီးရီးရတော်ပြင်းထန်ပါတယ်။ဒါကြောင့်အတော်လေးတိုက်ပွဲပြင်းထန်လာတဲ့အခါမှာလေကြောင်းထိုးစစ်ကိုစစ်တပ်ကသုံးတဲ့အတွက်ပြုတ်ပြည်သူ30လောက်ထိခိုက်ဒဏ်ရာရမှုဖြစ်တဲ့အတွက်အဲ့ဒီ2019ခုနှစ်ကနေဇတ်ဒေသနေတရုတ်ပြည်သူတွေရဲ့အကျိုးစီးပွားကာကွယ်မှုအတွက်သူကစီးလေးကျင့်မှုတစ်ကြိမ်လုပ်ခဲ့ပါတယ်အဲ့ဒီစီးလေးကျင့်မှုဆိုတာကပူးပေါင်းဆောင်ရွက်တာမဟုတ်ပါဘူးဆိုတာကအမားစစ်တပ်နဲ့ပူးပေါင်းပြီးလုပ်တာမဟုတ်ဘူးသူ့ပြည်နယ်သူ့ယူနန်ပြည်နယ်ထဲမှာသူ့ဟာသူပြည်ကြားနော်လေ့ကျင့်တာဆိုလိုတာကတော့ဗမာပြည်ဘက်ကစစ်ပွဲတွေကျွမ်းမလာဖို့အတွက်ကြိုးကာထားတဲ့ကိစ္စပါအဲ့တော့ဆိုလိုတာကတရုတ်ကသူ့အချုပ်အခြာအာဏာနဲ့သူ့ပြည်သူလူထုကာကွယ်ရေးအတွက်တော့ဒီနေ့ပြင်ဆင်နေပါတယ်အဲ့ဒီကြားထဲမှာကျွန်တော်တို့အမျိုးဘာသာသာသနာဆိုတဲ့ကျွန်တော်ခေါင်းစည်းနဲ့ကျွန်တော်တို့ဒီတရုတ်ဆန့်ကျင်လှုပ်ရှားမှုတွေလုပ်မယ်ဆိုရင်တော့ဒါကအလွန်မှားယွင်းတဲ့နော်လမ်းကြောင်းကိုစစ်ကောင်စီရှောက်နေပြီလို့ကျွန်တော်ပြောချင်ပါတယ်တကယ်ကဒီစစ်ပွဲမှာဘယ်တော့မှတရုတ်ကမပါဝင်ခဲ့ပါနော်အဲ့တော့တကယ်လို့အဲ့လိုကိစ္စတွေလှုပ်လာပြီးတော့68ခုနှစ်ကလို့တရုတ်ဗမာရေးခင်းနေဖြစ်လာမယ်ဆိုလို့ရှိရင်တရုတ်ပြည်ဘက်ကမူဝါဒသဘောထားတွေပြောင်းသွားမယ်တကယ်လို့အဲ့ဒီဘက်ကစစ်လက်နဲ့အင်အားတော်၎င်းနော်စစ်တပ်အင်အားတော်၎င်းဖိအားပေးလာမယ်ဆိုလို့ရှိရင်တော့တရက်နှစ်အတွင်းနော်ကျွန်တော်တို့ဗမာပြည်ဟာကျွန်တော်တို့တောင်ချမ်းမြောက်ချမ်းကွဲသွားပါလိမ့်မယ်အခြေအနေကအဲ့လောက်ထိနိဂတ်ပါအဲ့လောက်အန္တရာယ်ရှိတဲ့လမ်းကြောင်းကိုအလွန်မိုက်မဲတဲ့စစ်ကောင်စီကရှောက်နေတာတော့အန္တရာယ်ကြီးပါတရုတ်ကဒီနေ့အထိတော့ကျွန်တော်တို့မူဝါဒပြောင်းလဲသေးဖို့မရပါဒါပေမဲ့ဒီလှုပ်တွေဆက်လှုပ်လာလို့ရှိရင်တော့မူဝါဒပြောင်းပြီးတော့ကျွန်တော်တို့ဒီနေပြည်တော်ကိုကျွန်တော်တို့တော်လှန်ရေးအင်အားစုတွေကအလင်းအမြန်နော်ဝင်ရောက်ထိ ंछ ုံနိုင်တဲ့အခြေအနေတည့်စီကိုနေချင်းညာချင်းရောက်ရှိသွားနိုင်ပါကျွန်တော်ကတော့ဆဲမေးမလို့ပြောဆရာဟုတ်ကဲ့အဲ့ဒါအခုတစ်ဆင့်မြင်မဲ့ nationwide လုပ်မဲ့ပြောရတာပေါ့နော်nationwide လုပ်မဲ့ပြောရတယ်ကျွန်တော်အခုရှေ့မြောက်တော့အားလုံးသိတဲ့အတိုင်းတိုက်ပွဲတွေကနေ့စဉ်ဖြစ်နေစကိုင်းနယ်မြေမျိုးတွေသိထားပြီးပြီကျွန်တော်စကိုင်းမှာနောက်မြောက်ပေါ့နော်စကိုင်းမှာလည်းမျိုးသိထားတယ်ချင်းစုမျိုးခြောက်မျိုးတော့သိထားပြီအခုရခိုင်မှာဖြစ်နေတယ်ကရင်တွေကလည်းသိနေတာပေါ့နော်ကရင်ကတော့နည်းနည်းနှေးနေလားတော့မသိဆိုတော့အဲ့ nationwide ကဘယ်လိုဆရာဘယ်လိုမြင်လဲပြ nationwide ဖြစ်နေတာခုကတစ်သုံးညာနှစ်ကွန်စီမံကိန်းစပြီးတစ်ပတ်အတွင်းမြေ nationwide ကျွန်တော်တို့ပြန်လည်ထိုးစစ်တွေကစတင်နေပါတော့เนาะသို့သောအဲ့ဒီဟာတွေစတင်တဲ့အဆင့်ကဒေသလိုက်ကျွန်တော်တို့စစ်ကောင်စီတပ်တွေကိုခြေမုံပြီးတော့ဒေသတစ်ခုကျင်းလိုက်လွတ်မြောက်ရေးလုပ်နေတဲ့အဆင့်ပေါ့ဗျာကချင်ကလည်းကချင်ဒေသမှာเนาะကျွန်တော်တို့တိုက်ပွဲတွေပေါ်နေတယ်အရှေ့မြောက်ကလည်းအရှေ့မြောက်မှာသူလွတ်မြောက်ပြီးတဲ့နောက်အခုကျွန်းကျန်နေတဲ့စစ်ကောင်စီရဲ့တပ်ဖွဲ့တွေအပြီးသတ်ခြေမုံရမယ်အချိန်တစ်ချိန်ရောက်နေဒီအဆင့်မှာအဲ့ဒါလုပ်မှာပါပဲအဲ့တော့မကြာခင်ကြောင်မဲကျွန်တော်တို့စစချင်းတော့ကျွန်တော်တို့ဖြစ်ဖို့များတာကတော့မူဆယ်ပေါ့မူဆယ်ပြီးလို့ရှင်တော့ကြောင်မဲလာပါလေကြောင်မဲပြီးလို့ရှင်ကျွန်တော်တို့လာရှုเนาะအဲ့ဒီနေရာတွေတိုက်ပြီးတော့သူ့ဒေသကိုလွတ်မြောက်တဲ့ဒေသဖြစ်အောင်လုပ်ပါတစ်ချိန်တည်းမှာကျွန်တော်တို့
kachin ga le ai da lo ba lu a khu khu so yin kachin ga jano ro a khu ko le a the no de sa ta khu lu so mo ni de a ni tha ba da ba me tu le be tu de sa ta khu lu lo myaw ye twe a ye chi da ga won do a myaw sa khan ko tu a ni ne no pyu a myaw sa khan ko tain pa ya ma phit ba a khu a ri ya ni pi lo le ne chi ri ne pit khat ni da phit ba now the near rock. Now the near rock, Mijina Pippa. Ailu, two did that, General Machine, a digger singing out if you can be between General Kachimbi, Lumyoba. Chin Lady Dima. Eight him, I saw no Lumyon name, Chiniaro, Gandieva. A cougaro, like all the Nadoma, General, like all my near Lemu Domuma, Gandieva, General Dimba be there. Like on my janitor, you as a come. Harry, you as a can channel. Diaga, Chinia, General KNDF, Granny Dizale, Lumyong, the Boa. Dabi me, KNU, Ninegaro, Tugaro, two Dizaga, a Dorje Bura, a Dorje Buresura, a Tema, Mon Yazu, Nedjin Shibi me, two Ninega, two Tawan Utaraga. Yangon Mali Yatalan Gala Goyoma No Harry Gandhi Biro Chenoru Aubai Chenoru Molmiai No Kokri Sare Miauri Harry T Jebiane Sinemi Shire Kataro Jane Yazuri Lao Lele Gugune Du Nine Alung Tim Bai Pua Nene Kepa Tu at the Sinyan Domelu de Pro Sodani Piotala Shiva Ero two ye Patama singaro, Chenoru Kunaga, Mienkwa Bundran, Wine Tare, Nibido Wine Tare Chinia, Tom Bagani, people did it. Gala, General Yango Mali Gala and Yatalane, Goyo Mabo, ten nine solution, Chenoru Nibiroha, Lumbe, no, Kansas Sakane, Jayo Machinu. Ero Solraga, a coup de coq, Jolai de. General Sissing, she who the same mint de Mesra. Deza like Lumio Yin. Gong Sin on Yinzon, Lujayame, Chini Pitit, Eraha, Chin Talan Halalo, Jagong, Jadwaning. Todo, Era Bieno, General. Nibido who sit down along Chideja, Sure, General. And you get Jujo that day, no? General Bobola, Nigeria, John Shiba, El General Tunda Park. Oh. เอ๊ะคุณน่ะคืออยู่เปล่าอินยูจีโอเสียอินยูจีเนี่ยพีดีเอญาม่าတော့ခက်ခက်ရှိတာပေါ့เนาะอินยูจีเนี่ยพีดีเอဟောအခုအလုံးတိုက်တဲ့ချိန်မှာသူတို့ဟောဆင်သစ်ဖြစ်ရမဆိုးပါဘူးဆိုတော့ကဟိုအခုကျွန်တော်တို့စကိုင်းနဲ့ကျွန်တော်တို့မကွေးတဲ့မကမန္တလေးနဲ့ပေါင်းစပ်ပြီးတော့အခုကတိုက်ပွဲဆင်နေပါတယ်တလောကမရပဲမှာဖြစ်တဲ့တိုက်ပွဲ၅ပွဲတည်းမှာ ကျွန်တော်ဒီအန်အယ်လီပါပါတယ်လို့ကျွန်တော်သတင်းနည်းမှာပါလာတာခါကျွန်တော်အဲ့တော့ကျွန်တော်တို့မျှော်လင့်နေတယ်နောင်ချိုကဒီပလောင်ဒီအန်အယ်လီတက်ဖွဲ့တွေဟာအေရီနဲ့လက်ချင်းဆက်မိပြီလို့ကျွန်တော်တို့ယူဆမိပါတယ်ဒါကြောင့်လဲအခုကစစ်ကောင်စီကမန္တလေးမြို့လုံခြုံရေးအတွက်အခုကမရရာကိုအဓိကမျက်နှာပြုတ်ပြီးတော့เนาะခန်းစစ်စည်းကိုကြီးကြေပြင်းနေရတယ်အနေအထားဖြစ်ပါ အဲ့ဒါကြောင့်မန္တလေးကလည်းပဲဒီမန္တလေးကနောက်ဘက်ကစကိုင်းနောက်ကျွန်တော်တို့အရှိဘက်ကမရယာနော်အဲတောင်ဘက်ကဟိုးပေါ့ဗျာအဲ့တော့အဲ့ဒီအင်အားစုတွေဝိုင်းလိုင်းလို့ရှိရင်တော့ကကျွန်တော်လေးကိုမန္တလေးကလည်းခြိပြီးတုတ်ပြီးဖြစ်သွားနိုင်ပါတယ်ဒါကြောင့်မို့ခုကစစ်ကောင်စီကသူ့အခြေအနေနဲ့သူရင်းမိနေတူပါတယ် အရင်တုန်းကအင်အားကိုးတောင်လောက်ရှိတဲ့ကျွန်တော်တို့နေပြည်တော်လုံညုံကြီးတပ်ဖွဲ့ဟာအခုကခုနကကျွန်တော်တို့မြေပြန့်ဒေသမှာရှိနေတယ်ရန်ကုန်မန္တလေးလမ်းကြောင်းတစ်ချောင်းမှာအကိုးတိုင်းမှာရှိနေစစ်အင်အားတွေဆွဲပြီးတော့စုနေတဲ့အတွက်အခုနေပြည်တော်အင်အားဟာ1900လောက်ရှိသွားပါပြီအဲ့တော့အဲ့လိုသူကအဲ့လိုလွယ်လွယ်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့အဲ့တော့ညောင်လေးပင်ရေးသားရှိ လမ်းကြောင်းဟာကျွန်တော် KNU အင်အားစုတွေဝင်ရောက်ဖို့အတွက်ဟောကွက်လပ်ဖြစ်နေတယ်အနေထားကြီးဖြစ်သွားနိုင်ပါ
ဲ့လိုဖြစ်သွားလို့ရှိရင်ကျွန်တော်တို့နေပြည်တော်ကိုဝိုင်းပတ်ပိတ်ဆို့နိုင်တဲ့အခြေအနေတစ်ခုမကြခင်ရောက်ရှိတော့မှာလို့ကျွန်တော်ကတော့သုံးသပ်ပါတယ်အဲ့ဒါဟာဒီကျွန်တော်တို့2029စစ်စင်ရဲ့ဒုတိယအဆင့်ဒီမန်းချက်ကအဲ့ဒါလိုဖြစ်မယ်လို့ကျွန်တော်တော့မျှော်မှန်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပါခင်ဗျာနောက်ဆုံးနေတဲ့လူတူပေါ့နော်လူတူကကျွန်တော်တို့ကဒီနှစ်ဖက်တိုက်ပွဲတွေပဲပြောပြီးတော့လူတူကအခုကဒုက္ခရောက်တာပေါ့အခုရခိုင်မှာဆိုရင်အေရကဲထုံးနေရတယ်အခုလူများရှိတယ်မြို့ပေါ့မြို့ပြလူတူပေါ့နော်အထူးသဖြင့်လူများတာကိုကျွန်တော်လိုက်ကော်မှာလည်းအဲ့လိုပဲကဲထိုးရတာပဲအခုလောက်ကင်မှာလည်းကဲထိုးရတယ်ပြောတယ်ဆိုလူတူးတွေပေါ်ဒီချိန်မှာကျွန်တော်တို့တချို့ကလည်းစစ်ဖြစ်နေကြနေရဗျာတော်တော်များများကတော့အရင်ကစစ်မဖြစ်ဖူးတဲ့နေရဆိုတော့ဒီချိန်မှာလူတူးနေလည်းဘယ်လိုခုံးလဲဘယ်လိုပြင်ဆင်ထားဖို့လိုလဲပေါ့ဗျဘယ်လိုပြင်ဆင်ထားဖို့လိုသလဲဆိုတော့လူတူးအနေနဲ့မိမိတို့မိသားတစုသားအတွက်လူညုံရေးနဲ့ဒိခါစီဝါပြင်ဆင်ထားတဲ့နောက်တစ်ချက်ကတော့ကျွန်တော်တို့တော်လိုင်းအင်အားစုတွေထိတွေ့လာတဲ့အခြေအနေမျိုးရောက်ပြီဆိုလို့ရှင်ကျွန်တော်တို့တိုက်ပွဲနဲ့ကင်းဝေးရာမှာနေတော်များလဲဒီအင်အားစုတွေရဲ့နေထိုင်စားသောက်မှုเนาะကျွန်တော်တို့ရိတ်ခါလက်နဲ့ဝယ်ယူဖို့အတွက်ငွေကြေးပံ့ပိုးမှုစတဲ့ကိစ္စတွေကိုလိုအပ်မှာပါပဲအဲကျွန်တော်တို့ဒီနေ့ဒီຫນွေဦးတော်လိုင်းရေးတစ်လျှောက်လုံးပြည်သူလူထုကိုနေတဲ့အဓိကကျွန်တော်တို့ဟိုမြေပြင်စိတ်အင်အားမဟုတ်တဲ့เนาะလမ်းကြောင်းဆိုလို့ရှိရင်လေကြောင်းထိုးစစ်နဲ့လက်နေကြီးစခန်းအမြောက်စခန်းတွေပဲရှိပါတယ်အခုအဲ့ဒီနေရာကနေပြီးတော့ကျွန်တော်တို့ဒီတော်လန်ရေးအင်အားစုတွေရှိရှိမရှိရှိပြစ်ခတ်နေတယ်အဲ့တော့အဲ့ဒီနေရာတွေကိုစခန်းပိတ်ပြီးတော့ကျွန်တော်တို့အခုတိုက်ကြပြီဆိုလို့ရှိရင်ပြည်သူတွေကတော့ပိတ်မိနေကြတာဥပမာအဖြစ်ကျွန်တော်တို့ KNDF ကတိုက်တဲ့ကျွန်တော်တို့လိုက်ကောတက်ကသူအဖြစ်ပြက်ကြည့်လို့ရှိရင်နော်အဲ့တော့သူတို့စစ်ကောင်စီကလက်နက်နဲ့ရန်တမ်းပစ်ခတ်တယ်ရတော့သိချင်းလဲသိကြမှာပေါ့ဗျာနော်အဲ့ဒါတော့ဒါကတော့ရှစ်ကာလမှာမတတ်နိုင်ဘူးဒါပေမဲ့တော်လန်ရေးအင်အားစုတွေရဲ့လုံရက်ကတော့အဲ့ဒီကကျောင်းဥကြီးပန်းဝင်အားလုံးဝန်ထမ်းအားလုံး120ကျော်ကိုထုတ်ပေးခဲ့တယ်ဒီကျွန်တော်တို့လောက်ကင်မှာလဲဒီတိုင်းမှာတခြားနေရာတွေမှာလဲဒီတိုင်းမှာပဲအခုဒီမန္တလေးလိုရန်ကုန်လိုနေရာမျိုးကိုဝိုင်းပတ်ပြီးဆိုလို့ရှင်လဲအဲ့ဒီကံကြမ္မာတွေကျွန်တော်တို့ကြုံကြအောင်အဲ့လိုကြုံလာရတဲ့အခါမှာခုနကလိုတစ်ဖက်ကဒီစစ်ကောင်စီရဲ့ခုနလိုလက်နက်ကြီးနဲ့လေကြောင်းပစ်ခတ်မှုတွေဒဏ်ကနေအကာအကွယ်ရယူကြိုးစားရင်းနဲ့မိသားစုတစုချင်းရဲ့နော်ကျွန်တော်တို့လိုအပ်တဲ့အချက်လက်တွေဖန်ပြီးနေတစ်ဖက်ကတော်လန်ရေးအင်အားစုပေးနိုင်မှုငွေကြေးစမ်းစီစားစားတွေအပြင်ကိုယ့်ဘက်ကလည်းတနိုင်တစ်ပိုင်းပြင်ဆင်ထားဖို့လိုတယ်။နောက်ပြီးတော့ကျွန်တော်တို့တပီပန်းနဲ့လက်ကမ်းကြိုဖို့အတွက်ပြင်ဆင်ထားရမယ့်အချိန်ဖြစ်တယ်လို့ကျွန်တော်တော့ပြောရင်ပါခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ကျေးဇူးတင်ပါပြီကျွန်တော်စီးနိုင်ငံရေးဘုရားသတ်သူအသံဆုံးနိုင်ကျေးဇူးတင်ပါပြီ။